那些技术了，无是吧？情况下嘞，好嘛，那种股要股，一年嘛，喏，也是补偿那嘞，技术上那么些嘞，可到来你那时候你不忙嘛，你呢，技术上领导协助，啊，就是话都问情感的，工作习惯。得到这个安的实现，我比如实现嘛，我们要做亏，这么个也方面的项目，这些初步，这些看不对，对不对？必须对的，对。那么我们希望这路实现不，实现什么？这种如果这里看不出来，可以归的，另外那方面的，就技术的嘛的，也考试的把水，这种呢也生活都好的，把这个嘛，强难是吧？这种每两个讲每话两个讲，我底下呀 ，perfect， 看几股，欢迎啊，超过记得看嘛。每花钱看没，一定是没些也那么多，那副，哎嘛 ，profit 以前阿平普遍他的，哎那副什么就过来了，啊我会，所以那么是，相信这个啊我会，讲的，啊不知道被到消费进来，啊得到，啊最重要，出产的，大满好不，这个出产的多少哩，重要的是这把那把对嘛。啊，我会，那么啊，我会去的路，လက်တွေ့ယုံကြည်သူတို့ကိုကိုးစားတဲ့သူ့ကိုခိုးလုံးတဲ့တာသမီတွေယုံကြည်စိတ်ချတဲ့တာသမီတွေရဲ့အတ္တထဲမှာလည်းပဲနာမည်နဲ့နာမတော်နဲ့တကယ်လိုက်ခတ်တဲ့နာမတော်အတိုင်းပဲတကယ်ပဲအာဩဖွယ်အလုပ်လုပ်တဲ့ဘုရားဖြစ်တယ်ဆိုတော့တည်တည်ခံတယ်အဲ့ဒီအတွေ့အကြုံတွေကိုအဖြစ်အပျက်တွေအထုဆန်းတွေတက်တဲ့ခံလို့ဆိုအချိန်ညားတယ်နော်ဆိုအဖြစ်တယ်ဒါကြောင့်မို့အဲ့ဒီဘိုင်းကိုတော့နော်ဘုရားဖွင့်ပြပြီးပြန်တွေ့တဲ့ခါမှာတက်တဲ့ခံပါဒီကနေ့တော့ကျွန်တော် Christmas December Christmas ကနော်ချင်းဖြစ်တဲ့အတွက်ဒီနေ့ကျွန်တော်တရားChristmas နဲ့ပတ်သက်တဲ့အကြောင်းအချက်တစ်ခုကိုအခြေပြုပြီးမှတို့ရဲ့အသက်တာစမ်းစစ်ဖို့ပြန်လဲကောင်းရှိဖို့အထူးခံစားဖို့အတွက်ပေါ်ပြရှင်တယ်။နောက်တစ်ချက်ကလည်းမိတ်ဆက်တဲ့နေရာမှာနောက်တော့ပေါ့နော်အဆက်အသွယ်ပြုခြင်းတဲ့ခရစ်တော်ထဲမှာပြီးရင်ခရစ်တော်ရဲ့ဝါမျက်ဖွယ်ကင်းခြင်းတရားအင်းဒီအမှုထဲမှာလက်တွေ့ချင်းနဲ့ဆူရလူကြီးရှိနေသူတို့တိဖို့ပေါ့နော်ကျွန်တော်ဂိုင်းပေါင်းဆိုခရိယာဂိုင်းပေါင်းဆိုနဲ့လက်တွေ့ပြီးအလိုလိုပါတယ်ဂိုင်းပေါင်းလူမျိုးပေါင်းဆိုနော်ခရိယာဂိုင်းကလေးအားလုံးကျမ်းစာကြောင်းတွေလည်းအများကြီးပဲကျွန်တော်နှုတ်ဘတ်တော်ဝင်ငါခဲ့သူ့ပြီးခဲ့တယ်အတင်းတော်ဂိုင်းကလေးလည်းအများကြီးပဲကျွန်တော်ကိုပေါ်ကြတယ်ဆိုတော့ဘုရားကြီးလို့ကြောင့်ပဲအာဩဖွယ်ဘုရားကြီးကျွန်တော်ရဲ့တက်တာအာဩဖွယ်လူတွေဆိုတာကိုအမှန်ဒီမှာတည်ခါရှိတယ်အခုကျွန်တော်ဒီနေ့ကျွန်တော်လူလုံးတွေကိုကျမ်းပိုက်ကခုနသဘာဝဖတ်သွားတဲ့ရှင်မတဲ့အခန်းကြီးနဲ့အပိုင်တစ်နော်တစ်နဲ့နေကိုအခြေခံပြီးမှာပေါ့နော်ဝင်လာတော့ဖြစ်ပါတယ်ဥစွာကျွန်တော်ဆုတောင်းရအောင်အနန္တတဘုနဲ့ပြည့်စုံပြီးဖတ်ဆင်းခံလူတ attva များကောင်းကင်တမန်များရဲ့ချီးမွမ်းဖို့ပြုကူးကွယ်ခြင်းကိုးစားခြင်းရစ်ကိုခံယူထိုက်တော်အဖဗျာနာမတော်ဘုန်းကြီးပါစေ
ကောင်းကင်ဘုံမှာရှိတော်ယုံကြည်သူများကောင်းကင်သမန်များထဲမှာဖပြိုင်အလူတော်ပြည့်စုံသည့်ဤသူကနေ့ဒီဘုရားကျောင်းထဲမှာလာရောက်ပြီးဖပြရဲ့ဘုံတော်ချီးမွမ်းပြီးဖပြလက်တော်ထဲမှာအသက်တာဆကအနန္တသူ့ရှိကတဲ့တာသမီအရောက်စီနှုတ်ဘတ်တော်ဆင်ခြင်ပြီးမိမိအသက်တာပြန်လေပြီးဖပြရဲ့တရားတော်ထဲမှာပျော်မွေ့ဖို့တူးပွားဖို့အတွက်ဖပြရဲ့အလင်းကိုဆောင်ဖို့အတွက်အသက်တာဆကအနန္တတာသမီအရောက်စီရဲ့အသက်တာထဲမှာလည်းပဲဖပြအလူတော်အကျဉ်းစီတော်ပြည့်စုံပါစေတော့ကျမ်းနာမဲ့နှုတ်ဘတ်တရားအားဖြင့်ရောက်စီအသက်တာဖပြစကားပြောပြီးဖပြရဲ့အောဖွယ်လူအတိတရားအဖြစ်လူညာနဲ့နားမလည်တဲ့တော့ဖပြရဲ့ကောင်းမြတ်သောကျေးဇူးတရားမေတ္တာတရားအဖြစ်ဖြည့်လို့တဲ့ကျေးဇူးတော်ကောင်းမြတ်သောကျေးဇူးတော်သာတွေ့မဟုတ်လက်တွေ့တဲ့တာထိတွေ့ခံစားပြီးဖပြရဲ့အကြောင်းကိုဖပြကိုမသိတဲ့ပျောက်ဆုံးဝိညာဉ်ကြီးရဲ့လောကမယုံကြည်ဘူးလောကသားများရှေ့မှာတက်တည်ခံတော်သူများအလင်းကိုဆောင်တော်သူများတက်တည်ဖြစ်တော်သာသမီများဖြစ်ဖို့အတွက်ဖပြနာမကိုချီးမြှောက်တဲ့သာသမီများဖြစ်ဖို့အတွက်ကြားနာမယ်နှုတ်ဘတ်တရားတွေရောက်စီနှလုံးသားထဲမှာအမြင့်ကြပြီးအပင်ပေါက်ပြီးများစွာသောအတီးတီးဖို့အတွက်တန်ရှင်တော်ဝိညာဉ်တော်ဘုရားsứcရှည်တိခါပြီးဂရုဏာမေတ္တာနဲ့ပတ်ရည်ပြီးမှအရောက်စီကိုပြုတည်ကောင်းပြီးပေးပါမယ်အကြောင်းယေရီတော်ရှင်ယေရှုခရစ်တော်ဘုရား၏နာမကိုစွာအနန္တဆုတောင်းကြပါဘုရားအာမင်အာမင်ဆိုရယ်နော်ကျွန်တော်ဆုတောင်းတဲ့အခါမှာအာမင်ဆိုရယ်အိပ်ကြကျွန်တော်အများပါတော့နားလည်ကြည့်တာဖြစ်တယ်အာမင်လို့ပြောချင်ပြီးဘုရောအခုပဲတောင်းလျှောက်တဲ့ဘုရောလက်တော်ထဲကိုနော်တောင်းလျှောက်တဲ့ဆုတောင်းချက်မင်္ဂလာတွေအားလုံးကျွန်တော်လည်းပဲကျမလည်းပဲလူအပ်ပါလေကျွန်တော်လည်းအဲ့ဒီတောင်းခံချက်ကိုထောက်ခံပါတယ်ဆိုတဲ့အတိတ်ပဲဖြစ်တယ်အာမင်ဆိုတဲ့စကားနော်အာမင်လို့မပြောချင်ဒီအာမင်ဆိုပြီးမပြောချင်ဒီအခုပဲတောင်းလျှောက်ရဲ့မင်္ဂလာကောင်းခြင်းမင်္ဂလာကျွန်တော်အသက်တာမလိုအပ်ဘူးကျွန်တော်မထောက်ခံဘူးဆိုတဲ့အတိတ်ပဲတဲ့ရောဒါကြောင့်မို့ကျွန်တော်ဆုတောင်းတဲ့အခါမှာအာမင်ဘာရနော်အာမင်ပြောတာဒါနားမလည်ဘူးလေဖြစ်တယ်တချို့နော်ဒါတော့ဆရာတပါးပြောတယ်ကျွန်တော်ထောက်ခံတယ်အချက်အတင်းတော့တပါးဝိညာဉ်ရေးမှာတသနာမှာခရစ်တော်ထဲမှာတမန်တရားထဲမှာဘယ်တော့နုထားတယ်ဘယ်တော့တူပွားတယ်ဘယ်တော့ကြီးပွားရင်းကျက်တယ်ဆိုတာကတဲ့အဲ့ဒီအတင်းတော်အာမင်အတန်ကိုနားထောင်တယ်အကဲခါလို့ရတယ်ဆိုပြီးဆရာတပါးပြောတယ်နော်တော့ကဲရှမတဲ့အခန်းကြီးနဲ့အပိုင်နဲ့ရှမတဲ့အခန်းကြီးနဲ့အပိုင်နဲ့တစ်တယ်ယူဒာဒီဘက်မြို့နယ်ဒေရမင်းကြီးလက်ထက်ယေရှုဒီဘွားမြင့်ခြင်းကိုခံတော်မူပြီးမှမာဟုပညာရှိတို့သည်အရှက်ဒီကယေရုရှလင်မြို့သို့ရောက်လာကြ၏မာဟုပညာရှင်နက္ခပညာရှင်တွေပေါ့နက္ခပညာရှင်တွေနော်ခရစ်တော်ဘွားမြင့်ခြင်းအကြောင်းဘုရင်တပါးကဘာမတကယ်အထူးဆန်းမရှိစဘူးနော်ဘုရင်မင်းမြတ်ကဘာကောင်းခြင်းခံတော်မူ၏အကြောင်းအရှက်ကြီးကနက္ခပညာရှင်မာဟုပညာရှင်တွေကိုဖျားအဆင့်ရှင်ဖျားကဥစွာတို့အရေးကြကောင်းပြီပေါ်မှာထူးဆန်းတဲ့ကြည်ကြီးအားဖြင့်ပေါ့နော်
如变化的，培养为了年，阿皮头，一旦快产的，地呢，快产的，是吧？这个呢，留地个，喏，将来留地，哎，你马虎边现地个，为了将来老家老大的，哎，你结果没对不啦，没面不啦，面的，大白没？华门，嘛快产的，没地，为了接嘞，一接地别把嘞，一接起，扩充起的，把地别嘞，把江嘞出来。老家老大的，将来老家老大的，哪里去？哎，你自己，决定性老家比咱要决定没，决定性也是看到的，偏光明咱们讲，是的。所以，马古也是这个，都也设计出来的，阿拉伯那个喏，伊朗。所以，哎，你看看，人家现在现在的，咱们都在说，犹大也，以色列人也，啊，写看看，翻译，干的拉拉些，好像，人家现在别人那说啊，底下标啊，写这个标吧，好像，如果偏心归的接龙机，喏，你接机，接的嘛，对吧？到上。都是单地个你到上拉开了，面前没变，地阶级部，继续嘛。都是我南家的地阶级部，面前没变，继续比拉开了。刚给嘛系列，接皮那个嘞，皮着是南边，人家老大嘛。用心看有目的，阿拉的压力，有我差的，压力，一对路没过的，接压的都，西家，咱们没看到水果，要没水果，这种不同的接啊，苦的系列，用心看有目，刚经过，刚经他让刚经那样的。พยาสิอินโดจิรุกุอภิตามเนี่ยมเยตัวแท้มเยเนี่ยแท้อภิตามเนี่ยก้องมีผู้ไหนเนี่ยเจียยงจีคันมุดีแต่คู่เจสิเนี่ยอเมียไม่ใช่เนี่ยเอ้นี่เจียหาเวหาเลสุดาจิรุกะไปชาตะบุไม่รู้ละไปชาตะบุรู้เลยဆိုတော့ဒီမမှုပညာရှင်ရဲ့ပြဿနာဘာလဲဆိုရတော့ကျွန်တော်ဒီကနေ့ခေါင်းစဉ်ဒေသနာတရားဒေသနာခေါင်းစဉ်ယူမယ်ဆိုရင်တော့ခေါင်းစဉ်ညီညွတ်ပေးလို့ရတယ်။တရားခံမတူလေဆိုပြီးပေးလို့ရတယ်လို့နော်ကျွန်တော်ရဲ့အမြင်သဘောထားတမန်တရားနဲ့လွဲမှန်းဘာဖြစ်သွားမလဲဆိုတဲ့ခေါင်းစဉ်ပေါ့နော်ပေးလို့ရတယ်အမြင်လွဲမှရင်ဘာဖြစ်တယ်လဲဘာဖြစ်သွားနိုင်တယ်လဲဆိုတော့တို့ကချင်းဒီမှာစကားပုံရှိအဆူရှိတယ်ဤခင်ရှုရန်အဘဒိုင်ဤခင်ရှုရန်လေလင်းကြီးအင်ဖုန်ပြုမိုင်းတင်ခုတေရှုရန်ပရမ်အဲ့ဒီဆိုရှိဟိုဆက်ယူပေါ့နော်ဆက်ပြီးပေါ့နော်အခင်းလုံးမှရင်တောင်ရလုံးမှရင်ဒီနေ့တော့ငတ်ဖြစ်မစားရဘူးအင်ဖုန်ဖက်ယူမိုင်းယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်အင်ဖုန်ဖက်ယူမိုင်းအင်ဖုန်ပြုမိုင်းဘဝတည်းဆိုတာအနစ်တရားအများဆုံးဒုက္ခဆုံးဖြစ်ကိုကြပဲဒုက္ခကြုံတာမဟုတ်ဘူးကိုရဲ့တာသမီတွေကိုရဲ့ဆွေမျိုးတွေရောကိုကြောင့်ဒုက္ခရတယ်ကိုတာသမီတွေအထူးဖြင့်ဒုက္ခကြုံရမှာဖြစ်တယ်အိမ်တော်ပြုမှရင်တော့တက်ဒါပေမဲ့အဲ့မှာကျွန်တော်ကတစ်ချက်ထပ်ထည့်ချင်တာကယုံကြည်ခံယူမှုလွဲမှားသွားရော
แต่แต่ต้องการเท่าระใครนะเท่าระตัวใครအခုဒီမှာမာကုပညာရှင်တွေကသူတို့ရဲ့တန်းဒီကနေတောက်ချောင်းဒီခြေလုံးကြီးကိုကြည့်ပြီးမှလာခဲ့တဲ့အခါမှာပြဿနာရှိခဲ့တယ်။တောက်ချောင်းသူတို့ကိုလမ်းပြတာဒီခြေကြီးကိုသူတို့ဆက်ပြီးမှမကြည့်တော့ဘူး။ယူဒနေဇတ်ဣသရေလရဲ့နေဇတ်ရောက်လာတဲ့အခါမှာခြေကိုမကြည့်တော့ဘူး။လူအတွေ့အခေါ်လူ philosophy လူညာအတွေ့အခေါ်လူအတိတရားကိုအားကိုးပြီးမှလူညာနဲ့တွက်ချက်ပြီးမှခြေကိုမကြည့်တော့ဘူးခြေကိုကြည့်ရင်တို့ယေရုရှလင်မြို့ရောက်လာဆရာကြောင့်မရှိဘူးတောက်လျှောက်ထားတဲ့ခရစ်တော်မူထွားလာတဲ့ဘယ်လေမြို့ကိုတောက်လျှောက်တို့ရောက်ခဲ့တော့ယေရုရှလင်မြို့ကိုရောက်လာတော့ဝင်လာတဲ့အခါမှာပြဿနာတက်ပြီးလူညာနဲ့တွေ့ချင်ဘယ်လိုတွေ့တယ်ဒီဣသရေလနိုင်ငံရဲ့အနောက်ဘက်မှာဆိုရင်တကယ်ပြည့်လေတော့တယ်နော်ဒါကြောင့်ဘာပဲဖြစ်ဖြစ်ဒီမွေးဖွားလာတဲ့ဘုရင်မင်းမြတ်ဒီနော်ယူဒပြည်ရဲ့ယူဒပြည်ကိုအုပ်ချုပ်တယ်နော်ဘုရင်ဟေရိုဒ်မင်းကြီးရဲ့နန်းတော်ထဲမှာဖြစ်ရမယ်ဆိုပြီးလူညာနဲ့လူတွက်နည်းနဲ့တွက်လိုက်တာတွက်လိုက်တဲ့ခါမှာသူခြေကိုကြည့်စရာမလိုတော့ဘူးဆိုပြီးတောက်လျှောက်သွားကြအဲ့ဒါနဲ့ဟေရိုဒ်မင်းကြီးစီကိုရောက်လာပိုင်ရဲ့သုံးထဲမှာကြည့်လိုက်ဟေရိုဒ်မင်းကြီးလမ်းထိတ်လန့်ကြောက်ဟေရိုဒ်မင်းကြီးနှလုံးပူပါမယ်အញ្ញမ်းကြောက်တော့ဘာဖြစ်လို့လဲသူ့ရဲ့ယာသူသူ့ရဲ့နန်းတော်သူ့ရဲ့ဘုရင်ယာသူနော်လူယူမဲ့နော်ဘုရင်တစ်ပါးပေါ်ထွန်းလာပြီသူလည်းခရစ်တော်အထင်လွဲတော့မာကုပညာရှင်ကြီးယူလာတဲ့သတင်းစကားအဖြစ်နော်မာကုပညာရှင်ကြီးလူညာနဲ့အမြင်လွဲအထင်လွဲပြီးလွတ်လိုက်တဲ့ကိစ္စအခုဟေရိုဒ်မင်းကြီးကလည်းခရစ်တော်ကိုမွေးလာတဲ့သူ့ကိုကယ်တင်မှုလာတဲ့သူ့ကိုချစ်တဲ့ခရစ်တော်ကိုအထင်လွဲတော့ပဲအမြင်လွဲတော့ဒါကြောင့်ဟေရိုဒ်မင်းကြီးရဲ့ခရစ်တော်ဒီသူငယ်ကြီးမွေးလာတဲ့သူငယ်ကြီးငါ့ကိုလှုပ်ကြမယ်ငါအသက်ကိုတတ်မယ်ငါရဲ့စီစဉ်ငါရဲ့ဘုံညာတို့ကိုလူမယ်ဒီလိုတွက်တယ်လူညာနဲ့တွက်တယ်နော်သူ့ကိုတတ်ဖို့မပြောတယ်သူ့ကိုထာဝရအသက်တွေးဖို့လားပြောင်းတယ်သူ့ရဲ့တွက်ချက်ကသူ့ရဲ့ဂုဏ်စည်းစိမ်ကိုလူကိုလာတာမဟုတ်သူ့ကိုယူဒနေကိုအုပ်စုရဲ့ဘုရင်အဆင့်ကနေအရာဖတ်တဲ့ကိုဖန်ဆင်းတဲ့ဖန်ဆင်းရှင်ရဲ့တာအဖြစ်ဖန်ဆင်းရှင်ပြည့်ထာဝရတာအဖြစ်သူ့ကိုရှင်းပြဖို့လာဖြစ်ခရစ်တော်ဒီနေ့ခရိယန်ဟေရိုခရိယန်အများကြီးရှိတယ်ခရစ်တော်ကိုယုံကြည်လက်ခံတဲ့ကျွန်တော်ဆုံးရှုံးမယ်ကျွန်တော်လက်လွတ်ဆုံးရှုံးမဲ့အရာတွေကိုစဉ်းစားတယ်ကျွန်တော်ယေရှုကိုယုံကြည်လိုက်ကျွန်တော်ယေရှုရဲ့လက်ထဲကိုအသက်တာကိုအနိုင်ကျွန်တော်အများကြီးရှုံးမယ်လူကတည်းကထင်ဒါကြောင့်ခရစ်တော်ကိုလက်ခံပြီးလို့ယုံကြည်သူဖြစ်ပါလေဆိုတဲ့လူတွေလည်းခရစ်တော်ကိုကယ်တင်ရှင်အဖြစ်လက်ခံတဲ့လူတွေဘုရားသားသမီးဖြစ်ပါလေကယ်တင်ခြင်းစိတ်ထားမှုရှိပါပြီဆိုတဲ့လူတွေလည်းအများပိုင်းကျွန်တော်ဒီကနေ့ကြည့်တဲ့အခါမှာဆွေးနွေးကြည့်တဲ့အခါမှာခရစ်တော်ကိုနေ့စဉ်အသက်တာကိုယ့်ရဲ့နေ့စဉ်အသက်တာရဲ့အရှင်သခင်ကိုယ့်ရဲ့ဘဝတစ်ခုလုံးရဲ့အရှင်သခင်နေ့စဉ်အသက်တာရဲ့အရှင်သခင်ကိုလုံးနေတဲ့လုပ်ငန်းရဲ့အရှင်သခင်ကိုပိုင်ဆိုင်တဲ့အရာအားလုံးရဲ့အရှင်သခင်နေရာမှာနေရာကိုပေးခြင်းဘူး
Herod ကအဲ့ဒါကြောင့်သူဆုံးရှုံးမယ်သူ့အတွက်နစ်နာမယ်ချင်းလုံးဝပုံအပ်နိုင်ပြီးဘုရားလက်တော်ထဲမှာလုံးလုံးပုံအပ်နိုင်ပြီးဆက်လက်ပြီးဘုရားရဲ့ဘုံတော်အတွက်ဆက်လက်ပြီးအသက်ရှင်လုံးလုံးဇုံပြည့်ဆက်လက်ပြီးအသက်ရှင်တော့ကျွန်တော်အတွက်ဘာကြံတော့မှာလဲဒါကြောင့်ကိုရောကိုခொနည်းတစ်ပတ်မှာကိုရောကိုဘုရားကျောင်းမှာတွေ့တာနော်ဘုရားကျောင်းမှာကိုရောကိုနှစ်နာရီအချိန်ပေးထားကျန်တဲ့6ရက်ကျန်တဲ့အချိန်တိုင်းလာမစော့ခဲ့တဲ့ကိုရောနားလေပေးပါကိုရောလက်ထဲကိုအချိန်တိုင်းကိုရောနဲ့မတော်နဲ့မတော်ချင်ဘူးကိုရောလက်ထဲမှာကိုရောကိုအင်းရှင်အဖြစ်ယူကြည့်တယ်ဒါပေမဲ့ဘဝတစ်ခုလုံးအချိန်တိုင်းတစ်ခုလုံးပိုင်ဆိုင်မှုတစ်ခုလုံးကိုရောလက်ထဲကိုမာနီကိုရောဘဝရဲ့အရှင်သခင်အနေနဲ့ daily life နော်နေ့စဉ်တက်တာအတွက်အရှင်သခင်အနေနဲ့နေ့စဉ်တက်တာရဲ့အရှင်သခင်အနေနဲ့နေရာပေးချင်မပေးဘူး Herod ခရိယန်Herod ခရိယန်မဖြစ်ဘူး Herod ခရစ်တော်ပေါ်မှာနားလေလွဲနေတာလုံးဝဆန့်ကျင်ဘက်အမြင်လွဲအထင်လွဲနေသူ့အတွက်ဆုံးရှုံးနစ်နာမဲ့အရာကိုအတွက်တကယ်တော့နစ်နာဖို့နေတာကဘုရားရှင်တို့ကိုဘုရားသားဖြစ်စေဖို့ထာဝရအသက်ပေးဖို့သူပိုင်ဆိုင်တဲ့စီးစိမ်ချက်မကတော့စီးစိမ်ထပ်ပေးဖို့အတွက်လာဖြစ်တယ်အဲ့ဒါကိုဘုံမပေါက်ခဲ့လို့ခရစ်တော်ယံသူအနေနဲ့ယံသူအဖြစ်မြင်ဒါကြောင့်ဒါကဘာလဲဆိုတဲ့အခါမှာတရေခမ်းဇင်းနစ်လိုက်ကြည့်တဲ့အခါမှာမာကုပညာရှင်ကြီးဖျားပွေးတဲ့ခြေကိုမကြည့်ပေးနဲ့မကြည့်တော့ဘဲနဲ့လူညံနဲ့တွားတဲ့အတွက်ကြောင့်ဖြစ်တယ်ကျွန်တော်တို့ဒါကြောင့်ဒီနေ့ဖြစ်တော့မိသားစုရုပ်ကြည့်သူညီပူမောင်မတွေအားလုံးအရောက်စုကျွန်တော်တက်တာမှလည်းဒါကြီးကြုံခဲ့တယ်အဲ့တော့ဒီမာကုပညာရှင်ကြီးကြုံရတဲ့ပြဿနာကျွန်တော်တက်တာမှလည်းတစ်ခါတည်းကြုံတွေ့အဲ့ခါခါဖျားစီပြန်နှုတ်ဘတ်တော်အနည်းကြည့်ဖြစ်တဲ့နှုတ်ဘတ်တော်ဘုရားရဲ့သူဒီမို့ပြန်သိရှင်တယ်ပြန်လေ့လာတဲ့အခါမှာအပိုင်းရဲ့တစ်စေကိုကြည့်တဲ့အခါမှာဟဲ့ရဲ့နန်းတော်ထဲမှာခရစ်တော်ရှာမတွေ့တဲ့အခါမှာမာကုပညာရှင်တွေဒီမှာမဟုတ်ပါလားဘယ်မှာဖြစ်နေတယ်လဲကျွန်တော်ကိုကုဆောင်လာတဲ့ကျွန်တော်ကိုလမ်းပြခဲ့တဲ့ခြေကိုပြန်ကြည့်လိုက်တော့ဟောဘယ်လေလူတွေကိုလမ်းပြတယ်ဒါကြောင့်ကျွန်တော်ဘုရားစစ်ရှိတိခံကျွန်တော်လမ်းမှာသွားတဲ့အခါမှာဘုရားသူ့စီကိုပြန်ပြီးလေ့လာတဲ့အခါမှာနောင်တနဲ့လာတဲ့အခါမှာဘုရားပြန်ပူဆောင်တယ်နော်တော်ပြီးမင်းတို့ဖူးမိုက်တယ်လို့တော်ပြီးစိတ်မရှင်းနဲ့တော့ဘူးဆိုတဲ့တရားမဟုတ်ဘူးကဲဆိုတော့ဒီမှာမာကုပညာရှင်ဒီလူညာကိုအားကိုးပြီးမှငါတော်တယ်ငါတတ်တယ်ငါအတွေ့အကြုံရှိတယ်ငါဖြစ်တယ်ဆိုတဲ့ပုံမှန်မူတည်ပြီးနော်အားကိုးပြီးမှကိုယ့်ကိုအားကိုးပြီးမှတွားတဲ့အခါမှာအပိုင်းကြီး16မှာပြဿနာတက်လာပြီပြဿနာဖြစ်ယူဒပြည်လုံးမှာရှိတယ်တဏှာလုံးမှာရှိတယ်ကလေးလူငယ်နည်းနည်းအောက်ယောက်ျားလေးအားတပ်ဖြတ်စစ်တယ်တေခံလို့လေရောမစစ်သားလားလက်တွေ့တကယ်လက်တတာကရောမစစ်သားဖြစ်တယ်ဒါပေမဲ့တေခံအရင်အနည်းကသူလေးဆိုတယ်မာကုပညာရှင်ဖြစ်တယ်သူတို့ရောဒီဟေရိုမင်းကြီးရဲ့နန်းတော်ထဲကိုမလာတဲ့နဲ့ရောက်ဒီပြဿနာကြောင့်ဖြစ်လာတယ်ပြဿနာကနည်းနည်းအောင်ယောက်ျားလေးတွေတနင်္ဂနွေလုံးယောက်ျားလေးတွေအကုန်လုံးတက်ခံရတယ်ဒီကနေ့ကျွန်တော်အတင်းတော်မှာလည်းပဲအိမ်ထောင်မိသားစုတွေမှာလည်းပဲတိုင်းပြည်မှာလည်းပဲဘုရားကကောင်းဆောင်နေရမှာ
တင်မြောက်ထားတဲ့အိမ်ထောင်ရဲ့ဖခင်မိခင်တွေအိမ်ထောင်ရဲ့ဦးစီးတွေအတင်းတော်ရဲ့ဦးစီးတွေအဖွဲ့အစည်းရဲ့ဦးစီးတွေတိုင်းပြည်ရဲ့လူမျိုးရဲ့ဦးစီးတမာတရားကျေကိုမကြည့်ပဲနဲ့လူညာနဲ့ဦးဆောင်တယ်အိမ်ထောင်မိသားစုခရိယန်အိမ်ထောင်မိသားစုဒီမှာရောခရစ်တော်မကြည့်သူကျေတမာတရားနှုတ်ပတ်တရားတွင်တင်မှုမကြည့်ပဲမစင်ချင်းပဲမခံယူပဲလူညာနဲ့တွားတဲ့ခါမှာသာသမီတွေလည်းမဖြစ်တင်တာတွေဖြစ်တယ်မကြုံသေးတဲ့ဒုက္ခပြဿနာတွေဝမ်းနည်းချေပွဲစရာဖြစ်လာအတင်းတော်တွေမှာလည်းဝမ်းနည်းစရာအများကြီးဖြစ်လာအတင်းတော်ခေါင်းဆောင်ပြီးတမာတရားမကြည့်ပဲနဲ့လူညာကိုအားကိုးပြီးမှဥဆောင်နေမယ်ဆိုရင်တော့အဲ့ဒီအတင်းသားတွေအားလုံးဝိညာဉ်ရဲ့ဝမ်းနည်းစရာခြေပွဲစရာကြုံရမှာဖြစ်တယ်ကြုံနေကြညာကြီးတွေ့ရတယ်တုတ်တန်အခန်းကြီး10အပိုက်ငယ်10ကျွန်တော်အားလုံးရင်းနှီးတဲ့ကြံပိုက်ဖြစ်တယ်တုတ်တန်အခန်းကြီး10အပိုက်ငယ်10လူထီဒီအတိုင်းဆက်ပြောရအောင်လူထီဒီအတိုင်းမှန်လို့လည်းခဏရှိတော်လေအဆုံးနိုင်သိခြင်းကိုပူနေတာရှိတယ်လူအမြင်နဲ့ကြည့်တော့အဲ့ဒီမာဂုပညာရှင်တွေလူအမြင်နဲ့တွေ့ကြည့်တော့ဟုတ်မလို့လူပဲမှန်မယ်ထင်ရတယ်ဒါပေမဲ့လူကြီးအများကြီးအသက်ခံရတာကသူတို့အဲ့ဒီအမှားကြောင့်ဖြစ်တယ်။ဘာသာခန်းကြီးတော့အပိုင်ငယ်6ထဲမှာအေဝါကသူအတီးကိုမစားခိုင်းတဲ့အတီးကိုဘာဖြစ်လို့စားခဲ့တယ်လဲ။နော်ဖြစ်ချင်တာဖြစ်ဆိုပြီးတက်မကောင်းကြံပြီးစားတာဟုတ်ကလားလေ့လာကြည့်တဲ့အခါမှာမဟုတ်ဘူး။အပိုင်ငယ်6ကြည့်အဲ့ဒီအတီးကိုသူအတေချာကြည့်တယ်ကြည့်တဲ့အခါမှာဗါတယ်လေစားပွေကောင်းတယ်ဒီအတီးကိုစားလိုက်ရင်ဉာဏ်တူပွားမယ်လက္ခဏာအတီးကိုကြည့်တဲ့အခါတော့ဆိုတော့ဘုရားရှင်ဖန်ဆင်းထားတဲ့ကျွန်တော်လောကလူသားတွေလူသားတော်ရဲ့အဆင့်အတန်းဒီအနေထားကနေပေါ့နော်အေဝအနေနဲ့စဉ်းစားဒီအနေထားကနေဆက်ပြီးမှလည်းဒီထက်ပိုပြီးမှအစင်းနဲ့တူပွားဖို့ဖွံ့ဖြိုးဖို့တူတဲ့သူပြီးခရားနဲ့အစင်းတဲ့တန်းတို့ဖြစ်ဖို့သူပြီးမှရေကျင်းနဲ့စားတာအကောင်းကိုရေပြီးမှစားတာဖြစ်တယ်စားတိုင်းကလည်းဒါကိုစားရင်နော်လူသားတွေအတွက်အရင်ကောင်းမယ်တူတဲ့မယ်ဖွံ့ဖြိုးမယ်နော်ဉာဏ်တူပွားမယ်ဆိုပြီးပြောတာဒီချက်ကိုအစင်တန်မိမယ်လူသားဆိုတော့ဒီနေ့ဒါကြောင့်တမာတရားမဟုတ်ပဲနဲ့လောကရဲ့နော်လောကလူသားဒီနေ့တမာတရားနဲ့ဆန့်ကျင်ပဲဘုရားရဲ့တုန်တင်ခြင်းနဲ့ဆန့်ကျင်ပဲတော့ရဲ့အခါမှာဒီနေ့ကဘာဖြစ်နေလဲနော်ဝိုင်းရစီယာဒီခြေခွေးဆရာကြီးဖြစ်တယ်ဒါကြောင့်လူချီတဲ့တိုင်းမှန်တော်တဲ့ခဏရှိတယ်ဒါပေမဲ့သမာဓိနဲ့ဆန့်ကျင်ဘက်ဖြစ်တဲ့အခါမှာခြေခွေးဆရာဒုက္ခဖြစ်တယ်တကယ်လူကြီးကအပြစ်လို့ပြောလိုက်အပြစ်တရားလို့ပြောလိုက်အပြစ်လို့ပြောတဲ့အခါလူနာနိုင်ငံတော်အစိုးရရဲ့နော်တရားဥပဒေတတ်မှတ်ထားတဲ့ချမှတ်ထားတဲ့တရားဥပဒေဘောင်နဲ့ဘောင်ထဲမှာဖြစ်ပြီးဘောင်ထဲမှာဘောင်ဝင်ပြီးအပြစ်မဟုတ်ဘူးဆိုပြီးဒီလိုအနေနဲ့အပြစ်ပေါ့နော်ပြီးရင်အများပိုင်းကတော့ဒီလိုလောကလူသားတွေအပြစ်လို့ပြောလိုက်ရင်ဘယ်လိုအနေနဲ့လဲမကောင်းတာလုံးမှာအပြစ်ရရှိမှာဒီဆိုတာမကောင်းတာလုံးမှာဒုစရိုက်လို့ခုလုံးမှာအပြစ်လို့ထင်ကြတယ်ငါဒုစရိုက်အပြစ်မလုပ်ချင်းကတော့အပြစ်မရှိဘူးထင်ကြတယ်ကျမ်းစာကြည့်တဲ့ခါကျတော့တမန်တော်ကိုကြည့်တဲ့ခါမှာဘုရားရှင်နှုတ်ပတ်တော်ထဲမှာတွင်တင်ထားတဲ့
နော်အနေဖွင့်ချက်လို့ကြည့်ရတော့လူအမြင်နဲ့ဘယ်လိုပဲကောင်းတယ်ဘယ်လောက်ပဲလူအမြင်နဲ့ကြည့်တဲ့အခါမှာဘယ်လောက်ပဲအကျိုးရှိမဲ့အရာဘယ်လောက်ပဲမှန်တယ်လို့ထင်ရတော့လည်းပဲဘယ်လောက်ပဲကောင်းတယ်လို့ထင်ရတော့လည်းပဲဘယ်လောက်ပဲအကျိုးရှိမဲ့အရာပဲဆိုပြီးထင်ရတော့လည်းပဲပါလဲဘုရားရဲ့နှုတ်ပတ်တရားနဲ့ဆန့်ကျင်တယ်ဘုရားအလိုတော်နဲ့ဆန့်ကျင်တယ်မကိုက်ညီဘူးဆိုရင်ဘုရားရဲ့တမန်တရားဘုံထဲမှာမရှိဘူးဆိုရင်အားလုံးအပြစ်လို့ဘုရားကတမန်တယ်ဒီထက်မကဘူးအပြစ်လို့ပြောလိုက်ကျမ်းစာပါပြောတယ်ရှင်ယာကုပ်အခန်းကြီး1အခန်းကြီး4အပိုင်ငယ်14ထဲမှာအခန်းကြီး4အပိုင်ငယ်19အပိုင်ငယ်19ထဲမှာကောင်းတာကိုကြည့်ရနေမလွတ်ပဲနေရင်လည်းအဖြစ်ဖြစ်တယ်မလွတ်ပဲဒီတိုင်းနေဘာမှမလွတ်ပဲဒီတိုင်းနေအဖြစ်ရှိတယ်ဘာဖြစ်လို့လဲဘေးကတကယ်ချင်းဖြားလာတယ်နော်ပြုစုမဲ့လို့ရှိဘူးကြည့်မဲ့လို့ရှိဘူးသူ့ကိုကြည့်တဲ့မဲ့လို့လည်းဘယ်တော့မှမရှိဘူးဟာဟိုကကြည့်တယ်အဲ့ဒီအင်းချင်းဒီမစ်ဆိုတာနော်ဒုက္ခရောက်နေတယ်အတိတ်ကဖြစ်နေတယ်သူမျိုးမတော့အမျိုးမတော့ဘယ်နဲ့ငါရှိငါတို့ကိုပြုဆိုင်ငါတို့ကိုပြုစုရင်ပူမီမဆိုင်ကောင်းမှာပဲဆိုတာတာမန်အုံနောက်ရှိတဲ့လူတိုင်းသိတယ်။ဦးရင်သိကောင်းမယ်ဆိုတာသိရတဲ့မလုပ်ပဲနေရင်နော်မလုပ်ပဲနေအဖြစ်ဖြစ်တယ်။တရားအမှုတော်ထဲမှာပါဝင်ကြည့်တယ်ဆိုတာသိတယ်မပါဝင်ဘူးဆိုတာအဖြစ်ဖြစ်သွား။ကဲဒါကြောင့်ဒုစရိုက်မကောင်းဒုစရိုက်သွားလို့မိမှာအဖြစ်မဟုတ်ပဲနဲ့ဘုရားလုပ်စေခြင်းနဲ့အလိုတော်ရှိတဲ့အရာမလုပ်ပြီးတည့်ရဲ့မလုပ်ပြီးရင်မြင်ရတဲ့ကိုမျက်စိမြင်တော့တည့်ရဲ့မြင်ရမလုပ်ဘဲနေပါဖြစ်တယ်အပြစ်ဖြစ်သွားတယ်လူအမြင်ကတော့ဗါလဲလူအမြင်နဲ့လူတွေကတွက်ချက်တယ်တွေးခေါ်တယ်ပြင်ဘာပြောတယ်လဲလူဆိုတာကောင်းတာလုပ်ရင်ကောင်းရာရောက်မယ်မကောင်းတာလုပ်ရင်မရေးကြမယ်ကောင်းတာလုပ်ရင်ကောင်းရာရောက်မယ်မကောင်းတာလုပ်ရင်မကောင်းရာရောက်မယ်ဆိုတာကလူအတွေးခေါ်တယ်စဉ်းစားကြည့်ဟုတ်မလို့ပဲအယမ်းမှန်တယ်ဒါပေမဲ့ဒီနေ့လောကလူသားတွေအများစုဒီဆောင်ဖို့ဒီအချက်ကိုဒီတွေ့တင်ဖို့ကိုခံကြတယ်ဘာသာတရားတွေအားလုံးကလည်းကျူးစားကြတယ်ကောင်းတာလုပ်ဖို့ကျူးစားကြတယ်မကောင်းတာလို့အတတ်နဲ့ဆုံးရှောင်တယ်ကျူးစားဟာလူအမြင်နဲ့ကြည့်အယမ်းမှန်တယ်လို့ပဲဒါပေမဲ့ဘုရားဘုရားတရားဒီမှာဘာပြောတယ်ဘုရားရှင်ကကောင်းတာကိုလုပ်ကောင်းတာရောက်ဖို့အတွက်ကောင်းတာကိုကျူးစားလုပ်နေတဲ့မကောင်းတာတွေကိုရှောင်ပြီးကောင်းတာကိုကျူးစားလုပ်နေတဲ့လူတွေကိုဘုရားရှင်ချီးကျူးသလားကျမ်းစာထဲမှာကြည့်တဲ့အခါမှာကျွန်တော်ဗလာဒီအခန်းကြီး3အပိုင်ရဲ့30ထဲမှာဘာသာတရားပညာတရားရဲ့အကျင့်ကိုအားကိုးနေတဲ့လူတွေကောင်းရာရောက်ဖို့အတွက်ဘာသာတရားပညာတရားကျွမ်းကျင်မှုကိုအားကိုးနေတဲ့လူတွေကတဲ့ကျင့်ချင်းအောက်မှာအကျင့်အောက်မှာရှိတယ်လို့ပြောတယ်အခန်းကြီးကအပိုင်ရဲ့4ထဲမှာဗလာဒီအခန်းကြီးကအပိုင်ရဲ့4ကိုတော့ဖတ်ချင်တယ်နော်ဒါဒီငါပိုင်နေကိုတော့ဖတ်ချင်တယ်အဲ့မှာအရင်ထွက်တဲ့ကျွန်တော်ဘာမှကျမ်းစာထဲမှာကစလုံးတစ်လုံးလွဲပါတယ်နောက်ထွက်တဲ့ကျမ်းစာထဲမှာမှန်ပါတယ်ဟုတ်လားနော်ယူဒတိုင်းရဲ့အမှားတော့မဟုတ်ဒါပေမဲ့ဟိုစာရိုက်တဲ့ညမှာလွဲတယ်လို့ထင်ရတယ်နော်ဘာလဲဆိုတဲ့အခါမှာဒါဒီအခန်းကြီး9အပိုင်4ထဲမှာကပညာတရားအဖြစ်ဖြောင်းမဲ့ရာတို့ရောက်လူတမျှတော်ပြင်တို့ဤခရစ်တော်နဲ့ကြွားရကျေးဇူးတရားနဲ့မတည်ရွရွကြသည်ပညာတရားအဖြစ်ဖြောင်းမဲ့ရာတို့ရောက်ဖို့အတွက်ကျူးစာသမျှတော်ပညာတရားအဖြစ်ပညာတရားနီလာနဲ့အောက်ကတဲ့ဝန်ဖို့အတွက်ကျူးစာကြည်ကြံအထုတ်တယ်တရားအထုတ်တယ်လူကြီးကခရစ်တော်နဲ့ကွဲกว่าမှာဟုတ်လဲကျေးဇူးတရားနဲ့မတည်ကျေးဇူးတရားနဲ့
ယူရောကြာပြောပါဘာနဲ့တူတယ်လဲဆိုကျွန်တော်ဥမာ US ဒေါ်လာနော်ဒေါ်လာ100တန်နော်ပတ်စံဒီပတ်စံဒီရည်နော်ငွေစက်ကိုကြည့်ရပေါ့နော်100တန်ငွေစက်ကိုကြည့်ရအတူပဲအစ်စ်မဟုတ်ပါအတူငွေစက်ကိုအတူကြည့်ရဒီနှစ်ပေါင်းများစွာကဘာတစ်ဒီမှာလူတွေအများကြီးကိုအကျိုးပြုခဲ့တယ်ဒီငွေစက်ကိုအတူပါလေနော်လူတွေအများကိုအကျိုးပြုခဲ့တယ်ဒါအတူများကိုစေကိုရခါမှလည်းဒီငွေစက်ကိုအတူကအတုံးခံခဲ့တယ်အကျိုးပြုခဲ့တယ်မရှိစင်ရတာတွေဒုက္ခတွေကိုကူညီတဲ့ညမှာလည်းသူရံပုံရဲ့ဖြစ်ပါဝင်ခဲ့တယ်အတုံးခံခဲ့တယ်ဒီစမကဘူးဘုရားကျောင်းကြီးမှာအလူငွေအဖြစ်မကြခဏနော်အတုံးခံခဲ့တယ်အလူငွေလည်းဖြစ်ခဲ့တယ်ဒါပေမဲ့မထင်မှတ်ဘူးဒီနေ့တော့ခါမှာ US Bank ဒီငွေစက်ကိုရလာငွေစက်ကိုရလာဘယ်ကလူကြီးကဒါမီနဲ့ထူးခြားစရာမျိုးကိုသူတို့လက်နဲ့ကင်တဲ့အခါမှာချက်ချင်းခွဲနေဒါအရင်ကကျွန်တော်မယုံခဲ့ဘူးအမေရိကန်မှာကြောင်းတက်နေတဲ့အချိန်မှာဒီဘန်ကနော်ဘန်ကလူကြီးဝန်ထမ်းတွေအင်တာဗျူးလုပ်ထားတဲ့စာဆောင်တွေကိုဖတ်တဲ့အခါမှာနော်အဲ့ဒီမှာဘောနော်ငွေစက်ကိုသူတို့လက်နဲ့ကင်လိုက်တယ်ကြည့်တယ်ကြည့်စရာတော့မလိုဘူးဆိုတာနော်အရင်တော့မယုံဘူးဒါပေမဲ့ကျွန်တော်လုံးဝယုံသွားတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်မြစ်နာမှာကျွန်တော်ဒီအတင်းတော်တွေကအန်တီတယောက်ရှိတယ်သူကဒီမက်ဆေ့ပြင်ရအောင်နော်တင်သားနဲ့တက်ခဲ့ဘူးဒါပေမဲ့သူအရင်ကျွမ်းကျင်တယ်ပြင်ရင်အထူးကိုဆရာဝန်ဒီတမားတော်တွေတော့မှခုခုပြဿနာပြီးသူ့စီလာတယ်ဟာသူကြည့်တယ်လက်ကိုကင်လိုက်တယ်ဘိုက်ထဲမှာဘာဖြစ်တယ်ဆိုတော့ဘိုက်ကိုကင်စရာမလိုဘဲနဲ့လက်ထဲမှာစမ်းလိုက်တာနဲ့ကြည့်တယ်နော်ဒီထဲမှာဘာဖြစ်တယ်လဲဘိုက်ထဲမှာဘာဖြစ်တယ်လဲနော်ဘယ်နေရာမှာဘာဖြစ်တယ်လဲဆိုတော့သူကြည့်တယ်အတော့တင်တန်းဘယ်နည်းယူခဲ့တယ်တင်တန်းမယူဒါဘုရားပေးတဲ့ဘာလဲအာယုံသူ့ရဲ့အာယုံပညာပဲနော်ကြည့်တယ်ဆိုတော့အခုဟိုဘာကဝန်ထမ်းတွေနော်ဘာကဝန်ထမ်းတွေအဲ့ဒါ training ကောင်းကောင်းယူထားသူတို့ကအတူကိုနော်အစစ်ကိုမွေစစ်ကိုအစစ်ကိုကျွမ်းကျင်တဲ့ခါမှာအတူရောက်လာတဲ့ခါမှာလက်ထဲကိုအတူရောက်လာတဲ့ခါမှာချက်ချင်းကြည့်တယ်ဘာဖြစ်လို့ဆိုတော့အစစ်ကိုကြိုက်တွေ့တာကျွမ်းကျင်လို့နော်အတူကိုကြိုက်တွေ့တာကျွမ်းကျင်လို့ sorry အစစ်ကိုနော်အစစ်ကိုကြိုက်တွေ့တဲ့နေရာမှာကျွမ်းကျင်လို့နဲ့ခါမှာအတူရောက်လာတဲ့ခါမှာချက်ချင်းဖမ်းနေတယ်ချက်ချင်းခွဲနေတယ်ကျွန်တော်တို့တမာတရားအထဲမှာမကျွမ်းကျင်ဘူးဆိုတမာတရားရဲ့တွင်တင်မှုတမာတရားလမ်းစဉ်ကိုမကျွမ်းကျင်ဘူးဆိုရင်ကျွန်တော်အတူတည်းကိုပါသွားတယ်ဒီကနေ့ပြရဒီကနေ့တင်းတော့ဒီကနေ့လောကလူသားတမာတရားလမ်းစဉ်ကကောင်းကင်ကိုပေါက်နေတဲ့ကောင်းကင်ကိုပုနေတဲ့လမ်းနော်ဘုရားအားရခြေနဲ့တက်တာဘယ်လိုလဲတမာတရားလမ်းစဉ်ကဘယ်လိုလဲဆိုတာတမာတရားကိုကျွမ်းကျင်စွာမွေ့ရခြင်းနော်တမန်တရားနဲ့မှာပျော်မှုခြင်းဖယားနဲ့ချစ်ကြွမ်းခြင်းမရှိရင်လူညာနဲ့ဘုံမလူနဲ့အတူအယောင်တဲ့ကျွန်တော်များကြီးတော့ကလူသားပါတော့ဒီကြပြီတော့အဲ့ဒီထဲမှာကျွန်တော်မိတ်ဆွေနဲ့ကျွန်တော်မိသားစုတွေတမန်တရားကိုကျွမ်းကျင်ဖို့လိုတယ်လူအောင်တော့အတွေးခေါ်တဲ့တွက်ချက်ပြီးမှတမန်တရားကိုဝေးပြီးမှအသက်ရှင်တဲ့တက်တာအင်မတန်မှအန္တရာယ်ကြီးတယ်အင်မတန်မှကြောက်စရာကောင်းတယ်ကြောက်နောက်ဆုံးအနေနဲ့ကျွန်တော်ဥပမာတစ်ခုတွေးကြည့်မယ်တင်ငယ်တန်းပု္ပ္ပာတစ်ပုဒ်ကိုတွက်ကြည့်အောင်ဒီနေ့ကျွန်တော်အားလေးတင်ငယ်တန်းတင်ချပု္ပ္ပာတစ်ပုဒ်ကနော်19 plus နော်19 upon 9 upon
tiếp nhìn nhẹ trên và lòng này nó đi bút ra đi cái đơn tình trạng của xe cố ở bóng tiếp ở bóng cô cái lòng này đi bút ra của cái đơn trong ta nói là tất cả xem mà vậy cái đó là đi luôn nhà xuống tất đi mà nói là chuyện là vậy nó所以讲嘛，阿龙要清楚对讲，对嘛，撇的裤子呢拉下，什么事？我要个撇的裤嘛不叫，我要个撇我明出来。第二个撇个东西呢，第二个撇个东西，第二个撇个东西，第二个撇个你晒裤，第二个撇个你晒鞋，是吧？所以撇个我都叫，什么都有吧，不用的。民族5ရောက်ထဲမှာ4ရောက်ရဲ့အဖြစ်မှန်တယ်1ရောက်မှားတယ်လို့ပြောမှာမဟုတ်ဘူး3ရောက်ဟာမှန်တယ်2ရောက်မှားတယ်လို့ပြောမှာမဟုတ်ဆရာမဘယ်လိုပြောမလဲ1ရောက်ရဲ့အဖြစ်ပဲမှန်တယ်ကျန်တဲ့4ရောက်အဖြစ်မှားတယ်ပြောမှာပဲဒီနေ့လောကမှာဘာသာတရားတွေအလုံးခရိယာန်ထဲမှာလည်းဂိုင်းကနာရာရှိတယ်နော်300ထက်ရှိမယ်ဂိုင်းကနာကပါပါလေကျွန်တော်ဖတ်ရတာ15နှစ်ကြာခဲ့ပြီအဲ့ဒီခါမှာတော့နော်ခရိယာန်ဂိုင်းကနာရာရှိတယ်နော်ဆိုတော့ယုံကြည်ခံယူမှုဒေါက်ထရင်းမတူညီတဲ့ပွဲပြတဲ့ခရိယာန်ဂိုင်းကနာကြီးပြီးရင်အခြားတော့ဘုရားကုွယ်တဲ့ဘာသာအားလုံးဒီပု္ပ္ပာတဘုကိုပဲဝိုင်းတော့ကြဖြစ်အဲ့ဒီပု္ပ္ပာပါလေကျွန်တော်ဒီမှာအပိတာအပိရေမရောက်ရအောင်ကောင်းကင်ထာဝရအင်ဒိုထာဝရကောင်းရနေရာဒုက္ခချမ်းသာခံရနေရာကိုစံစားဖို့အတွက်ဘီနီးနဲ့ဖြစ်နေတယ်ဘီလမ်းကြောင်းနဲ့ရောက်နေတယ်ဒီပု္ပ္ပာတကဘာလုံးကဒီပု္ပ္ပာတစ်ခုကိုပဲဝိုင်းပြတာအဖြစ်ထုတ်လာကြအဖြစ်မတူကြဘူးဒါမဲ့တမာတရားတစ်ခုသေးရှိတယ်နှစ်ခုရှိဘူးနော်ကောင်းကင်တာသမီဖြစ်နေတဲ့လမ်းကြောင်းကြီးတစ်ခုသေးရှိတာအဲ့ဖက်ခန်းချင်းနဲ့အပိုင်ငါအဲ့ဖက်ခန်းချင်းနဲ့အပိုင်ငါနဲ့ကျေးဇူးတော်ကြောင့်တာရေးချတာဒီလိုရှိတာဆိုတာကဘာလဲကျေးဇူးတော်ကြောင့်တာဆိုတာကျန်တဲ့လမ်းတွေဘာဖြစ်တယ်လဲမရောက်နိုင်ဘူးကျွန်တော်ဘုရားသားသမီးဖြစ်ရကောင်းကင်သားသမီးဖြစ်ရထာဝရအသက်ကိုရရှိပိုင်ဆိုင်ခံစားရကျွန်တော်အပင်ငရေရောက်ချင်မလို့တော့ဘူးဆိုတာကဘုရားရဲ့မဆာခြင်းဘယုလာကျေးဇူးတော်ခက်တော်ရဲ့ကြည်တင်ခြင်းကားတယ်မှာရာတို့ပြအကုန်လုံးပြီးသွားပြီကျွန်တော်ဖတ်လို့ဆရာခုမှရှိကားတယ်မှာယေရှုခရစ်တော်ကခမည်းရဲ့အဖြစ်ကျွန်တော်ရဲ့အဖြစ်90ရာခိုင်နှုန်း90ရာခိုင်နှုန်းကိုပြည့်ရှင်းလိုက်ပြီကျန်တဲ့100ရာခိုင်နှုန်းအားလုံးလူတိုင်းအဲ့ဒီ100ရာခိုင်နှုန်းကိုတော့ကိုယ့်ရဲ့100ရာခိုင်နှုန်းကိုကြတော့ဗါလဲကိုဟန်နဲ့ကိုဒါလေးကတော့လုပ်ကြပါဆိုရင်ကောင်းကင်နိုင်ငံစံစားနိုင်တဲ့လူပဲတယောက်ရှိများလားနေမလားမရှိနိုင်ဘူးနေမယ်ပါတရားအလုံးတာဝန်ကိုယ့်ရဲ့ဒီကိုတရားအလုံးတာဝန်နေတဲ့လောကသားမရှိဘူးတော့ကြားကြတယ်မှာအရင်ရှင်းတယ်သင်တန်းမှာတွေ့ရသင်တန်းမှာအေးစစ်တွေ့ရနော်ဒါတော့ချင်းတို့ကြောင့်တာဒီအဖြစ်တစ်ခုတာလေဘုရားသားဖြစ်ဖြောင်းရသူရောက်အပိုင်ရဲ့ရှစ်ထဲမှာယုံကြည်သောအားဖြင့်ရှင်းပြောကြောင်းဆက်ပြောမယ်ဒီဖြောင်းရသူရောက်တယ်ဒီချင်းတို့ရောက်ရည်ဘဝလူရောက်ဒီမဟုတ်တနာတော်မူရဘုရားတနာတော်မူရဖြစ်တယ်နော်ဒါကြောင့်အပိုင်ငါးထဲမှာကျေးဇူးတော်ကြောင့်တာ
ကချင်လူကြတော့ကျွန်တော်အပိုက်ရရှိတယ်မှာအရင်ရှင်းတယ်ကျေးဇူးထက်ရှာဆိုရင်ကျန်တဲ့အားလုံးလွယ်ကျန်တဲ့အားလုံးမှဒီတစ်ခုတည်းပဲနော်ဒါကြောင့်မို့ဒီကနေ့မာကုပညာရှင်တွေရဲ့အတွက်ချက်လွယ်မှလို့ပါဖြစ်တယ်လေဒီကနေ့အိမ်ခေါင်းပတ်ခင်ဒီမိခင်ဒီအကင်းတော်ရဲ့ကောင်းဆောင်ဒီအမျိုးလူမျိုးတွေရဲ့အမျိုးကောင်းဆောင်ဒီတိုက်ပြည်ကောင်းဆောင်ဒီတမန်တရားလမ်းကြောင်းပေါ်မဟုတ်လို့ပါဖြစ်နေတယ်နော်ဒါကြောင့်ကျွန်တော်တမန်တရားနော်တမန်တရားကိုတော့ကျွန်တော်ကျွမ်းကျင်စွာတမန်တရားထဲမှာခရစ်တော်ထဲမှာပြိုမွေ့တဲ့ကျွမ်းကျင်တဲ့လူတွေဖြစ်ဖို့ရန်ပါပါဒီရှိတယ်အားလုံးပါ